တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်လည်ဆူဆူလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပြီးမဲ့ Anime ကတော့ Sparadise Episode 10ကနေတွဲထိပဲဖြစ်ပါတယ် Episode 10ရဲ့အစမှာ Gabi နဲ့ Cancel Sign Do နဲ့တွေ့ပြီး Gabi ကိုမင်းရဲ့အခြေအနေနဲ့ငါ့ကိုမနိုင်ဘူးတော့လို့ပြောလိုက်ကတိုက်ခိုက်ဖို့လုံနေကြတော့ Fuji ကဝင်တားလိုက်တယ်နောက်ပြီးမတိုက်ခိုက်ပဲနဲ့တရင်အချက်လက်ကိုပဲရယူဖို့ပြောတယ်အဲ့မှာ Gabi နဲ့ဒူးထောက်ရင်းနဲ့အလုပ်တူတူလုပ်ဖို့ပြောတော့ Cancel Sign ကပိုင်းလိုက်ပြီးမဲ့မရှောင်လို့တကယ်တောင်းဆိုတာလို့ယူဆလိုက်ပြီးလက်ခံလိုက်တယ်ကာပီနဲ့သူစုံခဲ့တာတွေကိုပြောပြတော့နှစ်ယောက်လုံးအံ့ဩနေကြကအဲအချမ်းကိုမေးမြန်းကြရတယ်။ဂန်ဆော့ကတော့ဟိုးလိုင်းကိုသွားပြီးတန်ဆန်တွေကိုသွားရှော့မယ်လို့ပြောနေရင်းနဲ့သူကမသိမျိုးဖြစ်ချင်ကြောင်းပြောတော့မသိသေးကိုစားဖို့လာလို့မေးတယ်။အဲ့ဒါနဲ့ချီလိုက်ကသူ့ရဲ့နာမည်ကိုနောင်မျိုးဆက်တိုင်းပြောရတဲ့လူဖြစ်ချင်တာလို့ရှင်းပြတယ်။အဲ့ဒါမှသာစစ်မှန်တဲ့မသိချင်းဖြစ်ကြောင်းပြောပြတယ်။အဲ့ဒါနဲ့၃ယောက်သားဖူးပေါင်းလိုက်ကြတယ်။မဲအီလည်းသတိပြန်လာတော့ကာပီလည်းအံ့ဩသွားကဘာလို့လဲလို့မေးတော့ကလေးကနေအခုအဖြစ်ဖြစ်သွားပြီလို့ရှင်းပြတယ်။မဲအီလည်းဂါဘီမာရူလို့ပြောလိုက်တော့ဂါဘီလည်းသူ့ကိုကယ်လိုက်လို့ကျေးဇူးတင်လိုက်ကတန်ဆန်တွေကိုဘယ်လိုတွေ့ရမလဲလို့မေးတော့တာဝူလို့ပြန်ဖြေတယ်တဖက်မှာစန်တာလက်ဒီနီယာကရှင်းစန်ချူကိုမဖြစ်နိုင်ကြောင်းနဲ့ဒီကျုံးကိုဖန်တီးခဲ့တဲ့သူတယောက်ရှိနိုင်ပြီးသူတို့တွေဟာမတင်စင်းရောထွက်လန်းရောမှရှာနိုင်ရမယ်လို့ပြောတယ်အဲနောက်မှာတော့ဟိုကိုလည်းတာဝူအကြောင်းကိုရှင်းပြတယ်တဖက်မှာတော့နူရူကိုင်လည်းရှီဝန်ကိုဒါတိုင်းတင်မေးဖို့ပြောနေတော့ဆိုရှင်တွေရောက်လာလို့တပစ်လိုက်ရင်းနဲ့နူရူကိုင်ကိုလည်းဒါတိုင်းတင်မေးခဲ့တယ်ကာပီတို့စီလဲဆိုရှင်တွေရောက်လာလို့ကန်ဆော့ကပိုင်းလိုက်တယ်သူကတာဝူကိုလေ့ကျင့်ဖို့အချိန်မရှိပေမဲ့တိုက်ခိုက်ရင်းနဲ့တင်ယူတာကအကောင်ဆုံးပဲလို့ပြောလိုက်ကမဲအီကိုပခုံးကောတင်လိုက်ပြီးတာဝူကိုတင်ပေးဖို့ပြောတယ်ကာပီလဲဆိုရှင်တွေရဲ့အနောက်မှာနောက်တစ်ယောက်ရှိနေတာကိုသတိထားမိလိုက်တယ်တဖက်မှာတော့တန်ဆန်နှစ်ယောက်ကနှပါသွားနေကမူတန်ကလူတွေကိုမတက်ပဲနဲ့တွင်ထဲကိုပစ်ချဖို့ပြောတယ်တာဝူဖလဲပြန်တက်လာရင်ရောလို့မေးတော့နိုင်ရန်တွေကထွက်ပြေးလို့မရအောင်ကာထားလို့ပြန်တက်လို့မရဘူးလို့ပြောနေခဲ့တယ်တစ်ချိန်တည်းမှာပဲချိုဘဲကတော့တွင်ထဲကနေရအောင်ထွက်နိုင်ခဲ့ကထူမာကဘလူတိုက်မှာလဲလို့မေးတော့သူ့ကိုယ်သူပြန်ကုတုံးကခန္ဓာကိုယ်အောက်ပိုင်းကနေစပြီးလုံးနေတာဖြစ်လို့ခန္ဓာကိုယ်အောက်ပိုင်းကဒီကောင်လေးကအနှက်ချက်ပဲလို့ပြောပြတယ်ထူမာလဲသူ့ရဲ့အကုတ်ကိုလေးစားနေမိကချိုဘဲလဲအသားစားဖို့လုံးနေတော့တယောက်ကရောက်လာလို့ရှောင်လိုက်တယ်သူဟာဒိုရှီဖြစ်ပြီးတန်ဆန်တွေရဲ့ညာလက်ယုံဖြစ်ကြောင်းနဲ့သူ့ရဲ့လုပ်ပေါ်ကင်ဘတ်တွေကတခြားလူသားတွေစီကိုထွက်သွားပြီလို့ပြောပြတယ်အဲ့ဒါကြောင့်တွင်ထဲကိုပြန်သွားဖို့ပြောနေတော့ချိုဘဲကကန့်လိုက်တာပြန်တီးခံလိုက်ရပြီမဲ့လက်ကိုတော့ဖျက်လိုက်နိုင်တယ်ချိုဘဲလည်းမင်းစီကနေငါတို့သိချင်တာတွေပြောထွက်အောင်လုပ်မယ်လို့ပြောပြီးသူ့ညီကိုလည်းဆိုရှင်တွေကိုတိုက်ခိုက်ခိုင်းလိုက်ကသူကတော့ဒိုရှီနဲ့တိုက်ခိုက်တယ်သူလည်းတိုက်ခိုက်ခံလိုက်ရလို့မှောက်သွားတယ်ဒါပေမဲ့သတိပြန်ဝင်လာလို့တိုက်ခိုက်လိုက်ကဒိုရှီလည်းချိုဘဲလည်းပင်ပြန်ကောင်းသွားလို့အံ့ဩနေကတွင်ထဲကကောင်နေနဲ့အတူတူဖြစ်သွားပြီလားလို့တွေးနေခဲ့တယ်ချိုဘဲရဲ့တာအုပ်ကြီးထွားနေတာကိုသတိပြုမိလို့အစွမ်းနဲ့ဖြစ်ပေမဲ့အထိုးခံလိုက်ရတယ်သူလည်းထပ်ပြစ်ပေမဲ့ရှောင်လိုက်ကမြင်ရတယ်လို့ပြောလိုက်တယ်ဒိုရှီလည်းဆိုရှင်တွေကိုပြန်ခေါ်ပေမဲ့တူမာကအကုန်လုံးကိုတတ်လိုက်ပြီပဲဖြစ်တယ်အဲနောက်မှာတော့ချိုဘဲနဲ့တာအုပ်ကိုတုံးနိုင်သွားလို့ပြစ်လိုက်တယ်သူလည်းဒိုရှီကိုမေးဖို့လုံနေပြီတူမာကတော့သူ့အကိုရဲ့အမှတ်တွေကနွယ်ပင်တွေရဲ့အကြောနဲ့ဒုတာကိုသတိထားမိသွားတယ်ဂန်ဆွတ်လည်းဆိုရှင်တွေကိုရှက်တီးနေကဖူချီကတော့အကောင့်တွေကိုခွဲစိတ်နေတယ်ရုတ်တရက်ဒိုရှီတကောင်ကမဲအီကိုဝင်လူသွားတယ်သူလည်းမဲအီကနန်းတော်ကနေနှင်ထုတ်ခံရတာနှစ်ရချင်ရှိနေပြီဖြစ်ပေမဲ့သူကလိုက်ရှာနေခဲ့တာလို့ပြောပြတယ်ဟိုတိုင်းကိုပြန်ဖို့နဲ့သူတို့ကိုဥဆောင်ပေးဖို့ပြောတော့မဲအီကဝမ်းနေနေပြီးဂါဘီကတားလိုက်တယ်အဲ့မှာနောက်ထပ်တစ်ယောက်ထရောက်လာပြီးတိုက်ခိုက်ဖို့ပြင်ကြတယ်စာချကြပြီးဂါဘီကြောင့်လှုပ်ထွက်ကုန်ကြတယ်ဂါဘီလည်းဘာလို့သူမကိုခေါ်ချင်နေတာလဲလို့မေးတော့တာအိုလေးချင်ရင်မှာအဆင့်၅ဆင့်ရှိပြီးနောက်ဆုံးအဆင့်ဖြစ်တဲ့ဘူချူဂျူဆူကတော့လေးချင်ဖော်လူကမဲအီးရဲ့ရှင်နဲ့သူတို့ရဲ့ရှင်ကိုချိတ်ဆက်ပြီးလေးချင်ကြောင်ပြောပြတယ်မဲအီးနဲ့တန်ဆန်တွေဟာမျိုးနွယ်တူပေမဲ့မဲအီးကရှင်ကိုပဲပိုင်ဆိုင်လို့ရင်ကနွားလို့သိမလားသူတို့ရဲ့လေးချင်ဖော်အဖြစ်နေမလားလို့မေးရင်သူမရဲ့ခန္ဓာကိုယ်မှာအမာရွတ်တွေကိုအမှားသာလုထားခဲ့ကတရက်မှာမဲအီးကဟိုရိုင်းထဲကနေပျောက်သွားကြောင်ရှင်းပြတယ်အဲ့မှာဂါဘီကတော့တင်းနေပြီးဒိုရှီတွေလည်းတိုက်ခိုက်ဖို့ပြင်ကြတယ်သူတို့တွေလည်းတိုက်ခိုက်နေကြပြီးလက်ပြတွေလာတော့ဂါဘီကတားလိုက်တယ်ဂါဘီလည်းတာအိုကိုတုံးနိုင်ဖို့ကြိုးစားနေကဖူရှီကတော့တာအိုကိုတုံးနိုင်ဖို့ဆိုရင်စိတ်ကတန်ပါပြီးအားနည်းနေရမယ်လို့ပြောပြတယ်မဲအီကိုထိပြီးခန်းစားနိုင်တယ်လို့ပြောတော့ဂါဘီလည်းတာအိုကိုမြင်နိုင်သွားကအကောင်တွေပြစ်တာကိုပါရှောင်နိုင်သွားလို့တခြားသူတွေကလည်းအံ့ဩနေကြတယ်သူလည်းတာအိုဆွဲနဲ့တိုက်ခိုက်လိုက်ကနှစ်ယောက်လုံးကိုစောင့်ကန်လိုက်တယ်အဲ့မှာကန်ဆွတ်လည်းတတ်မဲ့ဆိုပြီးဝင်လာတော့သူတို့ဆွဲနဲ့တိုက်ခိုက်တာကိုဂါဘီကလက်ပြဒိုရှီကိုတတ်လိုက်ပြီးကန်ဆွတ်လည်းကင်းချီပြက်ကိုပိုင်းလိုက်တယ်တဖက်မှာတော့ဆာကီနီတို့ကဟိုလိုင်းထဲကိုဝင်သွားပြီးအဲ့မှာမူတန်ကဟိုခိုရဲ့ခေါင်းကိုဖျက်လိုက်တယ်သူကနှစ်တထောင်အတွင်းပထမဆုံးရောက်လာတဲ့လူသားတွေလိုချီကျူးလိုက်ကယူဆူရီဟာလည်းထွက်ပြေးပြီးမဲ့အဖမ်းခံလိုက်ရပြီးစာခီဒီကလွတ်လိုက်ဖို့ပြောတယ်။ဟိုခိုကတော့သူ့ရဲ့ဝင်းကြီးကိုဟိုလိုင်းထဲကိုရောက်ဆင်ရှင်တယ်လို့ပြောတော့အဲ့ဒါတွေကသူ့ဆက်ဖန်တီးခဲ့တဲ့ခြင်းတွေဖြစ်ပြီးဒီကျုံးကအသက်နဲ့ဘဝကိုစမ်းသပ်နေတဲ့နေရာလို့ရှင်းပြတယ်။ပြီးတော့ကျုံးကိုရောက်လာတဲ့သူတွေကလည်းသူ့ရဲ့တနာလုပ်ဖို့အချုပ်တွေဖြစ်လာပြီးဒီအကောင်တွေကိုသူဖန်တီးခဲ့တာလို့ပြောပြတယ်။ဟိုခိုနဲ့ပန်းလူသားတွေကထာဝရအသက်လူမျိုးရှိပေမဲ့လူပြုံမှုတော့မရှိကြောင်းရှင်းပြတယ်။မတင်စင်းမရှိဘူးဆိုလို့စာခီဒီလည်းလန့်နေပြီးဘူဒန်လည်းသူ့ရဲ့နောက်ကိုလိုက်ခဲ့ဖို့ပြောနေတော့ယူဆုကနင်ဂျူဆုနဲ့ရှောင်းရင်ရှော့လိုက်တယ်သူတို့ထွက်ပြေးဖို့လုံနေတော့မူဒန်ကပြန်ကောင်းသွားပြီးတိုက်ခိုက်ပေမဲ့ရှောင်းလိုက်နိုင်လို့အံ့ဩနေကြတယ်မူဒန်လည်းယူဆုကိုတာဝူတုံးနှီးတင်ပေးမယ်အရေးချင်းရှိရင်နှစ်ပါးသွားနှီးပါတင်ပေးမယ်မဟုတ်ရင်လည်းတန်းအဖြစ်ပြောင်းလိုက်မယ်လို့တွေးနေခဲ့တယ်အဲ့မှာစတဲ့ကြပြီးစန်တာလည်းဝင်ပိုင်းကယူဆုလည်းသူမနင်ဂျူဆုနဲ့တိုက်ခိုက်တယ်ညင်ပေါစန်ဇန်ကိုဒါပေမဲ့မသိသေးပဲသူမကိုချီကျူးနေကနှစ်ယောက်ပေါင်းပြီးထပ်တိုက်ခိုက်ကြတယ်
ဘူတန်ကယူဆစ်ကိုဖန်ရင်ရိုက်လိုက်လို့လွန့်ထွက်သွားတယ်။စာကီရီလည်းသူ့ကိုဘလို့နိုင်ယူရမလဲ။မဟုတ်ရင်မဲအင်းနဲ့မှမတွေ့ရတော့ဘူးလို့ပြောလိုက်တော့ဟိုကူလည်းပြောပြတယ်။သူပြောတဲ့အတိုင်းစာကီရီလည်းတိုက်ခိုက်လိုက်ပြီးမှပြန်ကောင်းသွားလို့စိတ်တည်ငြိမ်အောင်လှုပ်လိုက်ခြင်းနဲ့ပိုင်းလိုက်တာပြန်မကောင်းတော့ဘဲနဲ့မူတန်ပါအံ့ဩသွားတယ်။မူတန်လည်းကိုဖြောက်လိုက်တော့ယူဆုကတားရင်းနဲ့ခုတ်ခါနီးမှအော်လိုက်ပြီးနင်ဂျာမကိုတိုက်ခိုက်ဖို့အမိန်ပေးလိုက်ကအဲခေါင်တွေကိုစန်တာကရှက်ထိုးတယ်။မူတန်လည်းအဖွဲလိုက်တိုက်ခိုက်မှုကိုရှောင်ရင်းနဲ့အခုတ်ခံရခါနီးမှလေပေါ်ပြန်လိုက်ပြီးစော်အဖြစ်ပြောင်းသွားကအစွမ်းနဲ့ပြစ်တယ်။ယူဆုရီဟာလည်းမူတန်ရဲ့ချစ်ရက်ကိုဆွဲလိုက်ခြင်းနဲ့ကင်ပေါက်လိုက်တယ်။အဲမှာစန်တာကထိုးလိုက်ပြီးစာကီရီကပိုင်းလိုက်တယ်။မူတန်လည်းလစ်သွားပြီးစန်တာလည်းမကောင်းဆိုးဝါးက6កောင်းတော့ကြံသေးလို့စိတ်ပြက်နေကယူဆုရီဟာကတော့ရွှေတွေကိုမသေးစေးအစားယူသွားမယ်လို့ပြောနေခဲ့တယ်။စာကီရီလည်းစန်တာကိုယူဆုရီဟာကိုကျွေးနေတာလားလို့မေးတော့သူမရဲ့လွတ်လပ်စွာနေထိုင်နိုင်တာကိုအားကျတာလို့ပြန်ပြေတယ်။တဖက်မှာကာဘီတို့လည်းမသေးစေးကြောင်းမေးဖို့လူမရှိတော့လို့မဲအီးကိုမေးဖို့လုပ်တယ်။ကာဘီလည်းသူ့ကိုကက်တင်ခဲလို့ကျေးဇူးဆက်ချင်ကြောင်းပြောတယ်။အဲ့ဒါကိုမြင်တဲ့ဖူချီကတော့စာကီရီရေးခဲ့တဲ့မှတ်တမ်းနဲ့ဆန့်ကျင်ဘက်ဖြစ်နေတယ်လို့သတိထားမိသွားတယ်။ကာဘီလည်းမှောက်သွားခဲ့တယ်။ယူဆူရီဟာလည်းပန်းနေဘဲတုံးကအလောက်တောင်ပေါက်လာတာလေလို့မေးနေတော့ပန်းပွင့်ထိုးလိုက်တာကိုစန်တာကဝန်ခံလိုက်တာပန်းလူသားဖြစ်သွားပြီးမူဒန်လည်းခီရှိခိုင်ပုံစံကိုပြောင်းလိုက်တယ်။အဲ့မှာပန်းနေနဲ့ပြစ်တာကိုရှင်ယုံကဝန်ပိုင်းလိုက်တယ်။အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ကျင်းတို့အလုံးကိုအထူးပဲစိတ်ထုတ်တင်ရှိပါတယ်။